ဒီကောင်လေးကချောလိုက်တာဆိုပြီးတော့ပြီးလဲပြီးတော့ညီမရဲ့ရှိမှာပဲလုံးဝအရင်ချောရဲ့ကောင်ကြီးညောင်လုံးဝတောင်ကြောင်နမ်းလိုက်တဲ့ချိန်မှာညီမတချို့ကောင်မလေးတွေကောင်းကင်နာမကတ်ချင်းကတ်တယ်ကဟာအောက်မှာဆူသွားတာကြောက်တယ်ဒီလိုလားမင်း Oh my god ကိုရအမျိုးရှောင်းရတယ်တချို့ X ကြာကွာလုံးဝ line ကြော်ရဲ့တည်မှာသူတို့ကိုသူတို့ like အထာကြီးကြော်တယ် line ကြော်အဲရီစာဟောင်းတောက်ကောင်ဆိုကိုနဲ့အစားတော်ကဆိုတာချစ်ခဲ့တယ်ချက်ခဲ့တယ်ကိုနဲ့ဥစားတကယ်ကိုဥစားခနာကိုလည်းပြခဲ့တယ်အဲ့လိုပေါ့လားအဲ့လိုဆိုဘသူမှဥစားကိုခနာကိုမမြင်ဘူးလေဘသူမှမပြခြင်းပဲ तू ကကဘာပေါ်မှာဥစားဘသူကဘာပေါ်မှာဥစားစမေဘွေးပါပါလို့လမ်းလျှောက်နေတာဘောတွေပါညက်သွားတာတော့အရင်ဆောင်နေကြတာအဲ့ဒါတို့ပါလို့ပါလမ်းလျှောက်နေတယ်လူပါဖြစ်နေတယ်လေဟုတ်ဆိုတာအများကြီးဟာဘာလုပ်နေလဲပေါ့လမ်းမှာမကူဂျက်စနီဘာလုပ်နေလဲထင်တယ်ဟောဝေးမောင်ရလာတယ်နော်ဘယ်ပြပါလဲမောင်ရဟိုးရချက်တက်စုလို့တင်တာပဲဘယ်ဘက်ကစုစုအချစ်အော်ဤဤလောဟာဒေါ်လာထွက်လာလဲဘာလို့လို့လာပြောဟာယောဟာThat's funny. That's funny. ကိုခလေးမဟုတ်ဘူးဒါမဲ့သူများခလေးဒါမဲ့အဲ့လိုညမှာခလေးပနေအောင်ရှိညကခလေးရလားအတီးတရားပဲရှိနင်းညာပဲပဲဟုတ်သားပဲဟုတ်ပါပဲဘူးလीအမပဲလုံးလေးကိုတန်းထားဟုတ်လေခလေးခလေးကိုကိုပါကိုဥစားရေချိုးခန်းထဲမှာတရှင်းဆိုတာကြတော့နားမညီဘူးအော်အရင်ချိုတာအရင်အဲ့ဘတ်ထွက်တော့ပါအဲ့ဘတ်ဒီဖက်ရဲ့ဗေးဒါအဲ့ featuring you ပါ featuring ဒီဖက်ဆိုမပြောပါနဲ့လူရဲ့မျက်နှာရှိကိုတက်တက်လာပြောပါကောလူမျက်နှာတိတ်ပြီးတော့မချောဘူးဆိုတော့အဲ့လိုမျိုးပေါ့လေအဲ့ဆိုပေါ့အဲ့ဆိုမျက်လုံးမိတ်ပြီးတက်တက်လာပြောနောက်ကွယ်ပါလာမပြောတဲ့သူတို့တို့ဒါမှတယုတ်မဟုတ်ဘူးတယ်မှာကြည့်ပါအသားကနေပြီးတော့မိုးဆွေမေးပေါ့လားတယုတ်နဲ့မတူဘူးတော့ကျွေးရတယ်ဆိုတယုတ်ရှောင်းလင်းတိုင်းသမားကြီးတို့ညီဟာမဟာဝါယူဝတ်ယူဒူးအေးလာပြော